Hello, alamak minglava. Kalau tadi aku jauh ni ni agak ro. Asalnya Emirates Stadium tu jauh ni apa sebab ni? Aku lusi kalau dah spa ini buat hari atau jauh mo. Di nak wenje masih tu ni aku longga. Tadi aku wenje ni jauh mo. Kalau oh bece jauh mo leh apa tu? Kalau bece jauh mo leh apa tu? Kalau tadi ada video ni mah Emirates Stadium tu ni Emirates Museum tu piada bido apa sebab ni? Okay, alamak, let's go. Today, the Emirates Stadium is a very good place to be. The solution is the Emirates Stadium to be a museum. The museum is a museum. The museum is a Emirates Stadium to be a museum. The museum is a legendary players. The museum is a legendary players. The museum is a legendary Emirates Stadium ye apian ba ta shao long go lan shao bi ma pat le bi twa bi so ro aku Arsenal ye official shop the go ta che win chi lai ya. Arsenal ye official shop the go won lai da ne chano lo twi ya de merchandise de ga ta ge go la ba de bo no chano spa fan ta yak a ni ne a man dan wet khan ya yin Arsenal ye engine de ga po bi ma la de lo khan ju ba de. ဒီတော့ကျွန်တော် Emirates Stadium ကိုရောက်တဲ့အမတ်တရအနေနဲ့ Arsenal fan တွေကို giveaway လုပ်ချင်ပါတယ်ဒီ giveaway မှာပါဝင်ချင်နေဆိုရင် The Barmis Vlog ဆိုတဲ့ YouTube channel လေးကို subscribe လုပ်ပြီးထားပါပြီးသွားပြီဆိုရင် Arsenal ကိုဘာလို့အားပေးလဲအားပေးလာတာကိုဘယ်လောက်ကြားပြီလဲဆိုတာကို comment မှာရေးခဲ့ပါကျွန်တော် giveaway လုပ်ပြီးသွားမဲ့ပစ္စည်းတွေကတော့ Arsenal ရဲ့ away kit တစ်ထည်ခြေအိတ်တစ်စုံ Barmis တစ်ထည် ball တစ်လုံးကိုကန်ဆန်းပေးသွားမှာဖြစ်ပါတယ်ဒီတော့ good luckEmirates Stadium ရဲ့ထောအစားတော့ကားပါကင်ကနေစပါတယ်ကျွန်တော်ကားပါကင်ကနေတစ်ဆင့် Emirates Stadium ရဲ့ VIP ထိုင်ခုံတွေရှိတဲ့နေရာကိုတန်းတွားလို့ရပါတယ်အခုမြင်ရတဲ့ view ကတော့ Emirates Stadium ရဲ့အကောင်းဆုံး view လို့ပြောရင်လည်းမမှားပါဘူးဒီထိုင်ခုံတွေကအမတန်ကိုဈေးကြီးပါတယ်ပေါ့နော်တကယ်ပါတတိအနေနဲ့ဒီ Emirates Stadium ရဲ့ view ကိုမြင်လိုက်တဲ့အခါမှာလေ wow ပဲပေါ့နော်လုံးဝအရန်ကိုမှစက်သိန်းနေထားပေါ့နော်စက်သိန်းနေထားတယ်အာဆနယ်ကိုရှုံးထားလို့ပေါ့နော်စက်သိန်းနေထားတယ်ပေါ့နော် yeah အခုနောက်တော့ကတော့လူရှင်နဲ့အခုကလူအရန်များလာပြီဆိုတော့ပို့ပြီးမှအင်ဂျီကိုမချွတ်ရဲတော့ဟုတ်ဒီလားအဲ့အင်ဂျီချွတ်အောင်လာနေလားအခုအင်ဂျီချက်ပါတော့မယ်ဒါဒါအဲ့တော့နောက်မှဘယ်သူမှလမ်းပြိုက်ပါစေနဲ့ပေါ့နော်အဲ့တော့အာဆနယ်ကွင်းမှာစပါအင်ဂျီနဲ့လာလဲတာအဲ့တော့တတိယရဲ့ goal က accomplish ဖြစ်သွားပြီပေါ့နော် yay တတိယအနေနဲ့ viewer တွေကို request လုပ်ချင်ပါတယ်တတိယလောက်တလို့မျိုးမလောက်ပါနဲ့အရိုက်ခံရနိုင်တယ်ဒါမှမဟုတ်အလူခံရနိုင်ပါတယ် Arsenal Stadium တခြား Spa Stadium ဝင်းကျင်ဆိုရင်ပိုပြီးမှတော့မှကြမ်းတမ်းပါတယ်ပေါ့နော်အဲ့တော့ don't do it okay don't do it ပြီးတော့တတိအနေနဲ့ Arsenal ရဲ့ dressing room ကိုတွားလည်ခဲ့ပါတယ်တတိအရန်သဘောကျတဲ့ player နှစ်ယောက်ရဲ့ထိုင်ခုံမှာထိုင်ပြီးမှလည်းအမတ်တရဓာတ်ပုံလေးတွေရိုက်ခဲ့ပါတယ်ဒီတော့အခုဒီကိုလာလဲတဲ့သူတွေတော်တော်များများကသူတို့ luggage တွေပါတယ်ပေါ့နော် Brazil ကလူတွေလာကြတယ် Gabriel Jesus ရဲ့ထိုင်ကုန်မှာတပ်ပုံလာရိုက်ကြတဲ့သူတွေအများကြီးပဲပေါ့နော်အဲ့တော့ခုနကတော့ Didi နဲ့စကားပြောနေတဲ့ကောင်မလေးကလည်းသူကအာ Brazil ကပဲ Gabriel Jesus ကိုလာအားပေးရပါပေါ့နော်ဒီဟာကတော့ player တွေရဲ့ရေချိုးခန်းနဲ့သူတို့ရဲ့ physical ကျန်းမာရေးအတွက် check up လုပ်တဲ့အခန်းလေးတွေဖြစ်ပါတယ်ဒီတော့သူတို့ကွင်းမှာလာကန်တဲ့ဘောနော်ဟို away ကလာတဲ့ team တွေရဲ့ changing room ကတော့ထုံးစံအတိုင်းပဲဘာမှတော့ special မဖြစ်ပါဘူးပေါ့နော်ဒါပေမဲ့တော်တော်လေးတော့ကျယ်ပါတယ်ပေါ့နော် yeah ဟုတ်ပြီဒီတော့ကျွန်တော်တို့အခု pitch tag ကိုတစ်ချက်ဝင်ကြည့်လိုက်ရအောင် wow သူတို့ရဲ့ pitch ကလည်းတော်တော်လေးကို
မိုက်ပါတယ်ပေါ့နော်မြင်လိုက်ရတဲ့ view ကချက်သိန်းတောင်ထပါတယ်ပေါ့နော်တကယ်ဒီဒီအဲ့ဒီ view နားလေးမှာ manager ထိုက်တဲ့ time ကုန်မှာ15မိနစ်လောက်ကိုထိုင်ပြီးမှ view ရဲ့အရသာလေးကိုခန်းစားခဲ့ပါတယ်ဒီဟာကတော့တူတူရဲ့ media account ဖြစ်ပါတယ် before match နဲ့ after match မှာသူတို့ interview လုပ်တဲ့နေရာပါဟုတ်ပြီဒီတော့တတိယအခုအာဆနယ်ရဲ့စတေဒီယံထောပြီးသွားပြီဆိုရင်အာဆနယ်ရဲ့မျူဇီယံကိုတစ်ချက်သွားကြည့်လိုက်ဒီတော့အာဆနယ်ရဲ့မျူဇီယံကပေါ့နော်နောက်ကအာဆနယ်စတေဒီယံဒီဘက်အချမ်းကအာဆနယ်ရဲ့မျူဇီယံဖြစ်ပါတယ်လမ်းတော့နည်းနည်းလေးရှောက်လိုက်ရတယ်ပေါ့နော်အဲ့တော့ကျွန်တော်သွားကြည့်လိုက်ရအောင်ဘာဖလားတွေရထားလဲဆိုတာကိုပေါ့နော် Let's goဒီတော့ဒီအနေနဲ့ summary လောက်ရမယ်ဆိုရင် Emirates Stadium tour ကတော်တော်လေးကိုမိုက်တယ်ပေါ့နော်တော်တော်လေးကိုမိုက်တယ်ဒါပေမဲ့ဒီ museum မှာတွားကြည့်ရတာကိုပိုပြီးမှစိတ်ဝင်စားတယ်ဒီအနေနဲ့ museum မှာသူတို့ဖလားတွေကိုတွားငဲရတာနဲ့သူတို့သမိုင်းတွေကိုတွားသိလာအားကြရတာကိုပိုပြီးမှသဘောကျခဲ့ပါတယ် museum မှာလည်းအချိန်အကြာကြီးပေးပြီးမှကြီးစုခဲ့ပါတယ်ပေါ့နော်ဟုတ်ပါပြီဒီတော့ဒီကိုနောက်ထပ် Best Stadium tour ကိုတွားဟိုင်းစီရှင်လဲဘာ challengeလောက်ခိုင်းစီရှင်လဲဆိုတာကို comment မှာရေးပေးခဲ့ပါပေါ့နော်တချို့ကလည်း Manchester United ရဲ့ stadium ကို Man City အင်ဂျီဝတ်ပြီးမှသွားလို့ပြောတဲ့သူတွေရှိရပေါ့နော်အဲ့တော့လောက်ရမလားမလုံနဲ့လား comment မှာရေးခဲ့ပါဒီ video လေးကိုကြည့်ပြီးရတဲ့အတွက်အားလုံးကိုကျေးဇူးများတင်ပါတယ် bye bye So which stadium is the best in UK? No. Yeah. Okay.တော့ Tottenham Stadium ကဒီ UK မှာအကောင်းဆုံးကိုကျွန်တော်ပြောရမှာမဟုတ်ဘူးနော်သူတို့ပြောရမှာနော် They said it okay Yeah thank you